အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးဟိန်းတင်စောရဲ့တပတ်ဆက်ဒုက္ခကြေပွေတဲတော်ပေနေဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဟောစဉ်ကြီးနားမစင်မိမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချစ်မေစီချစ်ပရမောင်စိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ပထမဆုံးအနေနဲ့တနင်္ဂနွေသားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကတော့ဒုံငါးချောင်းဆိုတဲ့နမိတ်ဖြစ်ပါတယ်ဒုံငါးချောင်းနမိတ်ကကြတော့စုပေါင်းညီညာအောင်ချောင်းပြပါနော်လူငါးယောက်ကဒုံငါးချောင်းနဲ့စုပေါင်းပြီးတော့ဒါအဆောက်အုံတစ်ခုကိုစောက်လုံနေတဲ့ပြတင်္ဂရာနမိတ်လို့လည်းပြောတယ်ပေါ့နော်ဒါတနင်္ဂနွေသားသမီးတွေကဒီကလာမှာစက်တူလုပ်ငန်းတွေဆရာလုပ်ငန်းတွေပူတွဲပေါင်းစပ်လုပ်ငန်းတွေသူတို့ကြကြအကျိုးပေးခြင်းအကန့်ကောင်းခြင်းဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့လိုပဲအလုပ်ထဲမှာဆိုရင်လည်းကိုယ့်ရဲ့အောင်မြင်မှုအတွက်ကိုယ့်ရဲ့လုပ်ဖော်ကိုင်ပတ်တွေနဲ့ပူးပေါင်းဆောင်ရွက်ပြီးတော့မှအောင်မြင်မှုကိုမြန်မြန်ဆန်ဆန်ရတတ်တဲ့အချိန်ဆိုရင်လည်းမမှားပါဘူး။အထက်လူကြီးတွေလက်အောက်ငယ်သားတွေရဲ့ပူးပေါင်းဆောင်ရွက်မှုနဲ့အောင်မြင်မှုရတတ်တဲ့အချိန်ကာလလည်းဖြစ်ပါလား။ဒါကြောင့်မို့တနင်္ဂနွေသားသမီးတွေကဒီကလာမှာအလုပ်ကိုင်းစီးပွားရေးလုပ်ငန်းတွေစတင်တဲ့နဲ့ရင်းနှီးမြှုပ်နှံမှုအတိတ်အသည့်တွေစတင်တဲ့နဲ့အလုပ်အသည့်တွေနေရာအသည့်တွေဌာနအသည့်တွေမှာလူအများနဲ့ပူးပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုရအောင်ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါလား။ဒါကြောင့်မို့ဒီကလာမှာအတ္တကြီးတာလို့တကူကောင်းဆန်တာလို့တူးကောင်းတရားကောင်းကြိုးစားအားထုတ်တာလို့ပူးစားမပေးဘဲနဲ့လူအများနဲ့ပူးပေါင်းဆောင်ရွက်ပြီးတော့မှဘယ်ရောက်အောင်မြင်ရနိုင်မလဲဆိုတာကိုဆောင်ရွက်တဲ့အချိန်ကာလဖြစ်ပါလေ။မိသားစုကိုအချိန်ပေးတင်တယ်။မိသားစုကိုအကြံဉာဏ်တွေကိုလက်ခံရယူပြီးတော့အကျိုးသားအထုတ်တင်တယ်။အလုပ်ထဲမှာဆိုရင်အထက်လူကြီးတွေနဲ့ဆရာသမားတွေနဲ့လုပ်ဖော်ကိုင်ဘက်တွေနဲ့လက်အောက်ငယ်သားတွေနဲ့အဆင်ပြေပြေပြုမှုပြောဆိုနေထိုင်ပြီးတော့မှအောင်မြင်ရတဲ့အချိန်ကာလဖြစ်ပါလေ။အဲ့တော့ဒီကလာမှာအဓိကတော့ပြောချင်တာတော့ဗောနော်စက်တူလုပ်ငန်းဆရာလုပ်ငန်းတွေပူးတွဲပေါင်းစပ်လုပ်ငန်းတွေထူးထူးခြားခြားအကျိုးပေးခြင်းကံကောင်းခြင်းအောင်မြင်ခြင်းဖြစ်တတ်တယ်။ဟိုအိမ်နေရာထိုင်ခြင်းစောက်လုပ်ခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအောင်မြင်တတ်တယ်။အိမ်ဝယ်တာလို့အိမ်သစ်ဝင်တာလို့ဗောနော်အဆောက်အုံဝင်တာလို့နေတရားအာဌာနအစ်စ်ပေါ်ပေါက်တာတွေကြုံရတတ်တယ်ပြီးလို့ချင်းအစဉ်ပြေချင်းစိတ်ချမ်းသာခြင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါလေ။ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ The Star ဆိုတဲ့နမိတ်ကြပါလေ။ The Star ကအာဒူဝင်ကျဲပေါ့နော်။ဒူဝင်ကျဲကိုညွှန်ပြတဲ့နမိတ်ဖြစ်တယ်။ခုနှစ်ဆင်ကျဲကိုညွှန်ပြတဲ့နမိတ်ဖြစ်ပါလေ။အဲ့တော့မိသားစုထဲမှာဆွေမျိုးသားချင်းထဲမှာအနုပညာလုပ်ငန်းလှုပ်ဆောင်နေတဲ့သူတွေဆိုရင်ဒီကာလမှာထူးထူးခြားခြားအောင်မြင်မှုရသွားတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေ။ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့သတင်းကောင်းကြားခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါလေ။လူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ Themin ဆိုတဲ့နမိတ်ကြတော့နော်။ Themin ဆိုတာကွဲကွာခြင်းဝဲကွာရခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်အဲ့တော့လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေပေါင်းခြင်းဆက်ဆံရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတယောက်တနေရာပြီးဝဲသွားတာမျိုးတွေဖြစ်တတ်တယ်မမျှော်လင့်မနဲ့ခွဲခွာရခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်ငွေချင်းနဲ့ပတ်သက်တဲ့ကံတရာကတော့ Queen ဆိုတာခွက်ပြင်းမာဆိုတဲ့နမိတ်ကြပါတော့နော်ခွက်ပြင်းမာနမိတ်ကကြတော့ကံကောင်းတာပေါ့နော်ဘယင်းမစီမှော်မိရင်ကိုကန်ထားတဲ့နမိတ်ဖြစ်တယ်အရာရာကိုပန်တီးနိုင်တာပေါ့နော်ငွေချင်းနဲ့ပတ်သက်ရင်ကွာဘလို့အဆင်ပြေခြင်းလဲဘလို့မျှော်လင့်ထားလဲဘလို့လုပ်ငန်းတွေနဲ့ဘလို့ငွေချေးစည်းမျောမှုတွေနဲ့အဆင်ပြေဖို့အတွက်စူးစမ်းအားထုတ်တာလဲအဲ့ဒီကိုစူးစမ်းထားတဲ့ကိုအားထုတ်တဲ့အတိုင်းငွေချေးတွေအဆင်ပြေပြေနဲ့ဝင်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်ကျမကြီးနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်တော့ဒူးနာတာလို့ခါနာတာလို့ဖြစ်တယ်ပေါ့နော်။ကျမကြီးနဲ့ပတ်သက်ရင်ဒူးမကောင်းတာခါမကောင်းတာဒူးတွေခါတွေနာလို့စိတ်ယုံစိတ်ကံပို့တရရတာမျိုးတွေကြုံရတတ်ပါလေ။တင်နာရင်းနဲ့ပတ်သက်တဲ့ကိစ္စတင်နာနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုတော့ရင်တော့ဒုစရကြောင့်နမိတ်ပေါ့နော်။ဒုစရကြောင့်ဆိုမနိုင်ဝင်ထမ်းရတဲ့နမိတ်ဖြစ်ပါ။အဲ့တော့ကိုယ်အနေနဲ့တင်နာတွေမနိုင်မနှင်းဖြစ်နေတတ်တယ်။နော်စောင်းမွေးနဲ့ပတ်သက်တဲ့ကိစ္စတွေမှာမနိုင်မနှင်းဖြစ်နေတတ်တယ်။အဲ့တော့အဲ့လိုမနိုင်မနှင်းဖြစ်တဲ့အတွက်ကိုကစိတ်ပင်ပန်းလူပင်ပန်းဖြစ်ပြီးတော့အောင်းနေအောင်ထိုက်တဲ့တင်နာရမအောင်မင်းနဲ့နော်မောင်ရမရတင်မရထိုက်တဲ့ဦးစားပေးတဲ့မှာမပါတဲ့သမီးဝယ်ရအောင်မြင်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်မလို့အကောင်းဆုံးကတော့အကြံဉာဏ်ပေးချင်တာကတော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊တင်းနှန်းနဲ့ပတ်သက်တဲ့ကိစ္စဆိုရင်နိုင်တဲ့လောက်ပဲကြိုးစားအထောက်အပံ့ပို့ပြီးတော့ကောင်းပါမယ်။အခြေရေးအင်တော်ရေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့ဒုစရကြောင့်ပြန်လဲဆိုက်ရောက်လာတဲ့တင်္ကြန်နမိတ်ဖြစ်ပါတယ်။ရရှိလာတာဝင်ရောက်လာတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့ကိုယ်နဲ့ကိုယ့်ချစ်သူကကိုယ့်ချစ်ရောက်ရှိလာတာလို့နော်။အဲကိုယ်နဲ့ကွဲကွန်နေတဲ့ဟိုအိမ်တော်ဘက်တွေနဲ့ပြန်လဲပြီးတော့ဆုံးသီးရတာလို့ကိုမိသားစုတွေပြန်ပြီးတော့ဆုံးသီးရတာလို့အဲ့လိုမျိုးလေးဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ချုံကုန်ပြီးပြောမယ်ဆိုရင်အခြေရေးအင်တော်ရေးနဲ့ပတ်သက်ရင်ကံတရာကောင်းပါတယ်။ဒုကောင်းတယောက်ကောင်းမလုပ်ပါနဲ့နော်။ဒုကောင်းတယောက်ကောင်းလုပ်ရင်တော့အဆင်ပြေတတ်ဘူးပေါ့နော်။တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတွေတရအောင်ဆိုရင်အနက်ရောင်နဲ့အဖြူရောင်နဲ့ကောင်းပါတယ်။နောက်ထီတို့ဓာရီကံသမက်တို့ဓာရီဝသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်ခွန်အစား2ဆုံး။တနင်္ဂနွေသားသမီးတွေဆိုရင်ခွန်အစား2ဆုံး2ဆ9ဆုံးစတဲ့နံပါတ်တွေကိုရှားပြီးတော့ထုတ်ပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုငန်းကြီးတုပ်ပေါ့နော်။ကတ်လူပူတော်ပြီးတော့ဆုတောင်းပါ။အညာခိုက်တွေပြည့်ပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေ။ကျွန်တော်ရဲ့မိစေများကိုယ်ကြီးကျမ်းမခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။လိုရာဆန္ဒတစ်လုံးတစ်ပါးနဲ့ရရှိနိုင်ကြပါစေ။ကျန်တဲ့အောင်လို့ဆောင်းနိုင်ကြပါစေလို့ဆုတောင်းမြတ်တော်များလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်။တနင်္လာသားသမီးတွေအတွက်ပထမဆုံးကြားလာတဲ့တေရောနမိတ်ကတော့ဒုတ်ချုပ်ဒုတ်ချောက်ချောင်းဆိုတဲ့တင်္ဂနာနမိတ်ဖြစ်ပါတယ်။ဒီနမိတ်ထဲမှာဆိုရင်တော့စစ်တီရဲမဲ့ဘောပါတူပါပေါ့နော်။အောင်မြင်မှုတန်လွင်ပန်းကုန်ကိုတည်ဆောင်လာတဲ့နမိတ်ဖြစ်တယ်။နောက်မှသူ့ရဲ့ဒီမှာကျွန်တော်တို့နောက်ကနေပြီးတော့သူ့ရဲ့လက်အောက်ငယ်သားတွေအခြေအရန်တွေအားလည်းပဲသူ့ရဲ့အောင်မြင်မှုအတွက်လိုက်ပါဝင်းရံနေတဲ့တင်္ဂနာနမိတ်ဖြစ်ပါတယ်။အဲ့တော့တနင်္လာသားသမီးတွေကဒီကလာမှာခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတူတူကြကြအကျိုးပေးခြင်း၊ကံကောင်းခြင်း၊အစဉ်ပြေခြင်း၊အောင်မြင်ခြင်းတွေရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ခရီးသွားဖို့အတွက်ကြည့်ရတာလေပြည်တွင်းခရီးတွေပြည်ပါခရီးတွေအလောက်ကိုင်းနဲ့ပတ်သက်တဲ့ခရီးတွေနော်အဓိကတော့ခရီးကုန်တယ်ကုန်ရောင်းကုန်ဝယ်နဲ့ပတ်သက်တဲ့လုပ်ငန်းနဲ့ပတ်သက်တဲ့ခရီးတွေနောက်မင်းသောရာသားတွေတချို့မှာအခွင့်အရေးတောင်းခံဖို့အတွက်သွားတဲ့ခရီးမျိုးတွေအဲ့လိုခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတူတူကြကြတင်းလာသားသမီးတွေအကျိုးပေးတတ်တယ်ကံကောင်းတတ်တယ်အောင်မြင်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့အဓိကတော့ခရီးသွားပြီးတော့ကိုယ့်ရဲ့အကြံစီကိုလှုပ်ဆောင်အောင်မြင်မဲ့ကိစ္စဆိုရင်တူတူကြအောင်မြင်မှုရတတ်တယ်နောက်ကိုယ့်ရဲ့လက်အောက်ငယ်သားတွေကကိုယ့်ဘက်မှာတိုင်းဝိုင်းမဲ့အချိန်ကာလဖြစ်ပါတယ်
เลี้ยงเงินได้เลยกุญแจบ้านบ่เป็นหมู่ยาจัดเลยอาจจะเอาไปเลยเลี้ยงเงินได้เลยตุ้งยี่บ้านบ่เป็นหมู่จังก็เอาเงินหมู่อ่ะนั่นซะโจ้ไปแล้วเอาเงินลาบุชีเลยพอไปแล้วมีเงินจันจันเนี่ยเส้นจีลาบุเอาเงินลาบุชีเลยนั่นไม่แพงมากใช่ปะแล้วดีกันละมาเดี๋ยวเราดัดมีเดียเราเลี้ยงมีสิวบ้านเราเรามันดีแล้วแล้วเจ้าเงินเนี่ยแล้วเจ้าเงินเนี่ยตัวเองขยี้ตัวบ้านเราแบบจันจันไปจีเนี่ยขยี้ตัวเงินเนี่ยจันจันก้อนเนี่ยพอบ้
ကိုယ်မိတ်ဆွေပေါင်းစည်းနေတင်းကားဟာဒီစီမှာချင်းကပ်ပြီးတော့ကိုယ်ရဲ့အလောက်ကန်ခွင့်ရခွင့်ရနေရှားပွေးမှဆိုရင်လည်းပဲဧရမကန်ကောင်းခြင်းနေရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်။နံပါတ်2တနင်္လာသားသမီးတွေရဲ့ဆွေမျိုးသားချင်းနေနဲ့ပတ်သက်ရင် The Empire ဆိုတဲ့နာမည်ကြတာပါနော်။အဲကြောင့်မိသားစုနဲ့ပတ်သက်တဲ့ကိစ္စဆွေမျိုးသားချင်းနေနဲ့ပတ်သက်တဲ့ကိစ္စတွေမှာအခြေအကျတွေကိုအကြောင်းပြုပြီးတော့စိတ်ညစ်စရာလေးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။လူမှုရေးနဲ့ပတ်သက်တဲ့နာမည်မှာကြတော့လွှမ်းမိုးခံရခြင်းတို့နော်။ချုပ်ကန်ခံရခြင်းဆိုတဲ့သင်္ကေတနာမည်ဖြစ်ပါတယ်။အဲတော့လူမှုရေးတွေမှာကိုယ့်ရဲ့ပေါင်းစည်းတွေကိုယ့်ရဲ့တငယ်ချင်းတွေကကိုယ့်ရဲ့အလုပ်တွေကိုယ့်ရဲ့လျှော့ဝှက်ချက်တွေကိုယ့်ရဲ့ကိုယ်ရေးကိုယ်တိုင်မှာဝင်ရောက်ဆွဲဖက်တာခံရလို့စိတ်ညစ်ရတတ်တယ်ဝင်ရောက်ရှုပ်ထွေးတာခံရတတ်တဲ့အတွက်လူမှုရေးအရှုပ်ထွေးတွေဖြစ်တတ်တာကိုအထူးသတိထားဖို့လိုအပ်ပါတယ်နော်။နောက်ငွေကြေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျဲပွင့်နမိတ်ပေါ့နော်ကျဲပွင့်နမိတ်ဆိုတော့အင်မတန်ကောင်းပါတယ်ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းငွေကြေးနဲ့ပတ်သက်ပြီးတော့ကံစတာကောင်းခြင်းအဖက်ဖက်ကနေပြီးတော့အကျိုးပေးခြင်းရစရာကြီးတဲ့ငွေတွေရပြီးတော့ပေးစရာကြီးတဲ့ငွေတွေပေးနိုင်တာပေါ့နော်ငွေကြေးနဲ့ပတ်သက်ရင်တိတိတသာကောင်းကောင်းမွန်မွန်ပြည်လည်သွားဖို့ရှိပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့ဘာမှထုထုထွေထွေအញ្ញံခိုင်ကြီးတိမမအញ្ញံခိုင်တွေမရှိပါဘူး။ကျမကြီးကံစတာအထူးကောင်းမွန်နေတဲ့အချိန်ကာလလို့ပြောမှဆိုရင်တော့ပြောလို့ရပါတယ်နော်။ဒါတော့ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စအတင်းနဲ့ပတ်သက်တဲ့ကိစ္စဒီမှာမေတော်ကြီးတရနမိတ်ကြတာပေါ့မေတော်ကြီးနမိတ်ကဘာလို့ညွှန်ပြတာလဲဆိုတော့မိခင်တို့အမတို့အတော်တို့ရဲ့ကိုကြီးပန်းပိုးပေးမှုကြောင့်နော်ကျွန်တော်တို့ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စတွေစောင့်မဲ့ဖြေဖို့ကြိုးစားနေတဲ့ကိစ္စတွေအားထုတ်နေတဲ့ကိစ္စတွေသင်တန်းတက်ဖို့အတွက်ကြိုးစားနေတဲ့ကိစ္စတွေမှာသူတို့ကြောင့်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အခြေရေးနောက်ရေးနဲ့ပတ်သက်တဲ့ကံတာမှာကြတော့မော်ဆရာဆိုတဲ့နမိတ်ကြပါမော်ဆရာရဲ့တိပ္ပာဘာလို့ညွှန်ပြတာလဲဆိုတော့ရုပ်တရက်မမျှော်လင့်မဲနဲ့ထပြီးတော့ဖြစ်မြောက်တဲ့သဘောရှိပါအဲ့တော့အစီအစဉ်မရှိဘဲနဲ့အိမ်အောင်ပြုတ်ပြစ်တာတို့အစီအစဉ်မရှိဘဲနဲ့ထပြီးတော့ချစ်သူနဲ့လက်မှတ်ထိုးပြစ်တာတွေလက်ထပ်ပြစ်တာတွေထိမ်းမြမင်္ဂလာပြုပြစ်တာတွေအဲ့လိုမျိုးတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ချေးရင်တော်ရင်းနဲ့ပတ်သက်ရင်အဲ့လိုမျိုးကြုံတဲ့အခါကျတော့ကောင်းသလားမကောင်းဘူးလားဆိုရင်ကောင်းပါတယ်နော်ကောင်းပါတယ်သူကဖြတ်ခနဲ့ပေါ်ဆက်ခနဲ့လုံးဆိုတဲ့ကံတရားမျိုးကိုညွှန်ပြတာဖြစ်ပါတယ်။ဖြတ်ခနဲ့ပေါ်ဆက်ခနဲ့လုံးဆိုတဲ့ကံတရားဖြစ်တဲ့အတွက်ရုပ်တရက်ထပြီးတော့ကိုချစ်သူရှိတဲ့နေရာကိုခရီးထွက်ဖြစ်တာလို့နော်အစီအစဉ်မရှိဘဲနဲ့ခရီးထွက်ဖြစ်တာလို့ချစ်သူနဲ့ကိုနဲ့လက်ဖက်ထိုင်တောင်းရင်းနဲ့မထူပါဘူးလေလားလက်မှတ်ထိုးအောင်ဆိုပြီးတရားရုံးမှာသွားပြီးတော့လက်မှတ်ထိုးဖြစ်တာလို့အဲ့လိုမျိုးတွေပေါ့အခြေရေးအရောင်းနဲ့ပတ်သက်ရင်ကောင်းတဲ့ကံကြမ္မာလေးရုပ်ရည်ရဲ့ပေါ်ပေါက်ပြီးတော့ပြောင်းလဲတတ်တဲ့အချိန်ကလာဖြစ်ပါတယ်။ကင်မရာမှကောင်းပါတယ်ပေါ့နော်။အဲ့တော့တနင်္လာသားသမီးတွေတွေအကျိုးပေးတဲ့ကံကောင်းတဲ့အရောင်းဆိုရင်အဝါရောင်နဲ့အပြာရောင်နဲ့ကောင်းပါတယ်။ဒီတော့ဓာတ်တွေကံစားမဲ့တွေတွေဝါသနာပါတဲ့တနင်္လာသားသမီးတွေဆိုရင်9စာ6စုံ6စာ5စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။ညစာပြားချင်းကိုရောအများကြီးကိုကျွန်တော်တို့မုတ်ဖတ်ထုတ်ပေါ့နော်။ကတ်လူပူတော့ပြီးတော့ဆူတောင်းပါအညာခက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်နော်။တနင်္လာသားသမီးမိတ်ဆွေများကိုကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လိုရာဆန္ဒအလုံးတော်ရရကြည်နိုင်ကြပါစေ။ကျန်တဲ့အောင်လှူဆောင်နိုင်ကြပါစေ။လို့ဆုတောင်းမြတ်တာများအားလုံးကိုလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်။ဒေါ်ငါသားသမီးတွေပဲပထမဆုံးကြားလာတဲ့တဲတော်နမိတ်ကဒုက္ခကြောင့်တဲ့နမိတ်ကြပါပါတယ်။ကျွန်တော်တို့တဲတော်ကတ်ဒီမှာဆိုရင်တော့ဒီဒုက္ခကြောင့်တွေဟာတိုးတက်ခြင်းတို့ကြီးပွားခြင်းတို့လုပ်ငန်းစတင်ရခြင်းတို့အောင်မြင်ခြင်းတွေကိုညွှန်ပြတဲ့ကတ္တမနမိတ်ဖြစ်တယ်။ဒါပေမဲ့သူ့ရဲ့ဒီလူကကြတော့စိတ်ထဲမှာကိုယ့်ကိုယ်ကိုမယုံကြည်တဲ့ပုံစံကိုယ့်ကိုယ်ကိုတန်လျာတွေဖြစ်နေတဲ့ပုံစံနဲ့ဟိုကလည်းမလုံရဲဒီကလည်းမကန်ရဲအဲ့လိုမျိုးဖြစ်တတ်တာကိုညွှန်ပြတဲ့တဲတော်နမိတ်ဖြစ်ပါတယ်နော်။အဲ့တော့အင်္ဂါသားသမီးတွေကဒီကလာမှာအလောက်ကန်တွေခွင်ရဲတွေခွင်လန်းတွေများစွာပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါတယ်။သို့တော့ယုံကြည်မှုအားနည်းနေတတ်တဲ့အတွက်အလောက်ကန်တွေခွင်ရဲခွင်လန်းတွေနောက်ကျသွားတတ်ပါတယ်။အောင်မြင်မှုတွေထင်ငေါ်သွားတတ်ပါတယ်နော်။အဲ့တော့ဒီတိုင်မှာအရေးကြီးတာကတော့အင်္ဂါသားသမီးတွေအတွက်ဘာအရေးကြီးလဲဆိုတော့ယုံကြည်မှုဖြစ်ပါတယ်။ငါလို့ရင်ဖြစ်မယ်။ငါသွားရင်ဖြစ်မယ်။ငါရှောက်တဲ့လောက်ကတေတာပေါက်ရမှာ။ငါအကူညီတောင်းတဲ့ပတ်စံကတော့ငါ့ကိုမြင်နာနေကိုထုတ်ပေးမှာဆိုတဲ့ကိုယ့်ကိုယ်ကိုယုံကြည်မှုပါ။ဘယ်လောက်တော့ယုံကြည်မှုထားရမလဲဆိုရင်ပေါ်ပါ confidence ပါနော်။ဘလောက်တော့ယုံကြည်မှုကိုအပြင်းထန်ဆုံးသာထားပြီးတော့လုပ်တင်တယ်။အဲ့တော့ကံလျော်သွားတဲ့အလောက်ကန်တွေအခွင့်ရေးတွေအခွင့်လန်းတွေကတော့တေချာပေါ်ပေါက်တတ်ပါတယ်။ဘက်ပေါင်းစုံကနေပြီးတော့ပေါ်ပေါက်တတ်ပါတယ်။ကိုယ်ပိုင်သူပိုင်ရေလို့ပေါ့အခွင့်ရေးခွင့်လန်းတွေလည်းပေါ်ပေါက်တတ်တယ်။အလောက်ကန်တွေကိုခန့်အပ်တာမျိုးတွေလည်းကြုံရတတ်တယ်။အကိုရှောက်ထားတဲ့အလုပ်တွေဆိုရင်လည်းရတဲ့အနေအထားမျိုးတွေကြုံရတတ်တယ်။အဓိကတော့ကိုကတက်တီစီစီနဲ့ရရရင်းရင်းနဲ့ကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်နဲ့လုပ်မယ်ဆိုရင်အလောက်ကန်ခွင့်ရေးခွင့်လန်းတွေမှာပို့ပြီးတော့ကံကြမ္မာကောင်းခြင်းအစဉ်ပြေခြင်းအောင်မြင်ခြင်းတွေကိုရရှိတယ်မှာဖြစ်ပါတယ်။ဒါကိုကမလုပ်ရသလိုလိုမကန်ရသလိုလိုမသွားရသလိုလိုနော်ကိုကိုယုံကြည်မှုတွေအားနည်းနေမယ်ဆိုရင်တော့အခွင့်ရေးတွေခွင့်လန်းတွေကနောက်ကျနေဦးမှာဖြစ်ပါတယ်နော်။အဲ့တော့အင်္ဂါသားသမီးတွေရဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ဝမ်းနည်းရခြင်းပူဆွေးသောကရောက်ရခြင်းကြုံတွေ့ရတတ်ပါတယ်။ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ဆက်နွယ်ပြီးတော့လောက်ကင်ထားတဲ့ကိစ္စတွေဆိုရင်တိုးလို့တွဲလောင်းဖြစ်နေတတ်ပါတယ်။လူမှုရေးနဲ့ပတ်သက်တဲ့ကံစားရမှာကြတော့ကျဲပွင်းနမိတ်ပေါ့နော်။အောင်မြင်မှုတွေကိုရရှိတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့ကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့အပေါင်းအသင်းတွေကိုယ့်ရဲ့တငယ်ချင်းတွေအကြံကောင်းညံကောင်းတွေကြောင့်တော့လကောင်းအားပေးဝိုင်းဝန်းကူညီထောက်ပံ့ပေးမှုကြောင့်တော့လကောင်းအလောက်ကန်ခွေးခွန်လန်းတွေမှာပို့ပြီးတော့အဆင်ပြေတတ်တဲ့အောင်မြင်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ငွေကြေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကွယ်ပလာထဲမှာငားဝင်နေတဲ့နမိတ်တော့အင်္ဂလာမကောင်းပါ။အဲ့တော့ငွေကြေးနဲ့ပတ်သက်ရင်ကန်တလာကောင်းတယ်။ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းတွေကြုံမယ်။နော်လက်ထက်ကငွေတွေရောက်ဝင်လာတာဆိုတော့အမွေရလို့ငွေတွေရတတ်တယ်။ရုပ်တရက်ကောက်ရတယ်လို့ငွေတွေဝင်လာတတ်တယ်။အဖက်ဘက်ကနေပြီးတော့ငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေတတ်တာပေါ့နော်။အဲ့ကြောင့်မလို့ငွေကြေးနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်နေတဲ့ပူပန်သောကရောက်နေတဲ့နော်အင်္ဂါသားသမီးတွေဆိုရင်လုံးဝစိတ်မပူပါနဲ့။သူ့လိုလိုနေနေတော့မှပြေလည်သွားနိုင်တဲ့ကန်တလာမျိုးရှိပါ။ဒါမှမဟုတ်ဒီချိန်မှာကြောက်ခဲကိုရေပေါ်သလိုပဲကာလာတာရှေ
nem jauh ni deh ngui jiri, tujuh jaja jam bola jaja pare. Nau kalah jaje nem jauh ni deh, yang mudah deh kompi siri. Di kalama yang tua biru ngui deh bola deh dalam jadi apa? Jadi yang nari balik tu, di cemai mula mula kau ni tu jangan pilih mana. Jemai ini pada ini, kau bela nampi puno, kau bela internet nampi jalan, mula mula kau mat. Jemai susu jaja anjang kajim siu, jadi mama anjang kajim si bau. Jemai dua biru baki deh, nengnya kiri dua biru, sewa kuda bu dua, jodoh adu ni deh. No, mesu deh tu, mula mula kau mat. Nah, jadi naik pada lagi dah, di mana pada lagi dah lima tahun. No, ekri itu rendah macam ni, ekri tu apa zaman macam ni, zaman tu asyik dengan asyik ni, awam ni jenis tu. Ada di kalama awam ni tu, sampai boleh di kalama jaya yang ni boleh macam dia. Ingat ada bimbing suri tu, lama tu, bawa tu, ni ramai orang ni. Ajar beli awam ni muncul di sini dapat ni. Ada awam ni awam ni macam, awam ni awam macam, awam ni muka adib pun juga, jaya yang kanan ni kanan ramai siapa. Nah, ingat ada bimbing aje, ini pada lagi rendah macam ni. Kau bela lelong rendah macam ni, no, kau bela lelong rendah macam ni. Dah, saya mungkin dah lupa dah. Ada kau cik dua kau, saya mungkin dah lupa ni dah deh. Kau cakap aku gayung masai dulu macam ni dah deh. Kau yau jaga aku gayung masai, kau enam beko ambil demi aku gayung masai. Rau beko saya pun dah deh pun ambil jangan ni dah deh. Saya dah mah, saya pun dah lupa. Zaman zaman macam dah beri cuma dah deh. Aduh, cie enam ini pada ini kau kencing dulu asalnya masih. Jauh kau kencing biasa je no masih. Tapi mai dia ni dia. Enam ini gayung masai dulu, saya bawa dulu. Tawin wudi hari, tawin maju jen dulu. Cie dah deh. Cie ni pada deh kita, enam ini pada deh kita lima. Saya ni sehari deh cuma tu ni ada pade no. Aduh, di kalama jenar lo ingat dah demi deh deh. Jauh deh, kau kencing deh yang tu ni. Apa yang ni yang ni kau malah. Tiada lagi kan? Saya jual di mana barai. Ingat dah demi itu. Cao sah kene itu, kene sah cao sah sah. Nampak dia usah bijak tu ba. Nyata apa yang kurang nyata. Tapi ada kalau buat bijak sudah ma. Anjing kaya dia bijak bijak. Kau jual loya sana, jasa dua di mana cepatnya. Jangan mesti dia bang. Kau jangan macam saya. Jangan macam ni. Jangan jual bazi. Loya sana jual dua barai jasa ni jual bazi. Jangan orang sana jual bazi. Lo sudah macam dah macam. Alu lay puta pilih jual barai. Permau tu, baru dah demi itu. Cao lah dekat mereka lo. Niensi, yang mana dia okay. Tinggi dah macam cepatnya. Inilah dia macam ni. Niensi yang mana kami itu dong sah bijak. No, dong sah ini lah, bukan? Jadi macam ni, cari punya, tua macam, kau macam, tak macam. Tapi buat jangan ni video, ada semua video. Kepi lah ya, ni kita macam macam. Lama macam ni, tapi ni dia, lihat dia, pihon ni dia tu. Tu alu, yang ni dia, ni kita macam ni. Di cari, ponjung cari, ni kita macam macam. Di kalau baru datang ni dia, di kalau mah, ada ikan ni jauh, show ni jadi. Apa yang saya ni jauh, show ni jadi. Tu mian cito kan ni tu, show ni jadi, ni kita macam macam. Kalau di kalau mah baru datang ni dia, awam ni mu, jenar udah belum ya. Awam ni mu, udah belum ya. Macam show mu, udah belum ya, cengal macam macam. Bagua, alu dia mah, alu dia ibe, saya bawa wenda tuan ni lawan ni dah, no? Alu dia ibe, udah bejo lawan ni deh, jodoh ni deh, nebe nyampe jodoh ni deh, kau eh, cek tu saya, jangan jumpa dah deh, tu dia juga, kau eh, ni aku, wen lu tuan aku amat tinggal, no? Kau yang lu tu boleh, kau ada kong jodoh ni dah, jodoh ni deh cuma deh, kau eh, kau macam ni ada lu, mana lu ada lu, kau cek tu saya mau ni ada lu, kau eh, liu eh yang dua, kau yang ni, yang tadi deh, ni aku kau wen bido, no? Atau lu di deh, bawa bido, yang itu ramu deh, cepat. Kong dari tu, ni dia mahu kau, kau yang kong dari, kau yang pau dari tu. Tu mian makau ni dia ni, kau mesti jual lu dalam duri. Cepat dia tinggal apa? Kalau kong dari macam ni, kau yang tiba lama lama ni luri tu ni bea luri ya. Kau makau ni taykai dia, makau ni nausia dia. Awak ni dia ni taykai dia nausia dalam duri ni, jom apa? Kalau di kalama jenaka, baru dah demi dia, jangan bea jenah. Awak ni mulu bea, jadi memang lama ni bane. Kau yang dah de, awak ni mulu lewo no. Kau yang dah de, awak ni mulu lewo. Mesti kaya, mampu bea, mesti jauh awak. Apa bea kau ni bea? Tadi tiar luri ni, jodoh atau dia ni tinggal apa? Cepat. Kalau siapa bea? Jadi video ayah ini, tuh dia awam ni mu maya ini ni bersih. Lepas itu ayah utar dia, kau bangsa ini dia, kau eswelong na beri ane, kau jodoh di sana utar dia awam ni mu leh ah. Tuh depan ayah lecet jauh, jauh mu macam siapa, songjau mu macam siapa, nemjau mu macam siapa, jodoh di ni tinggal apa siapa ni. Nampak ni kah, semua tadi ni nampak dia nampak jauh, cebuin, lebuin saja nampak jauh, cebuin lebuin saja. Ini mana kau mal, ramai dah tu nampak dia kena ni, semua tadi nampak dia kita lima, sejauh dah jadi, sejauh jadi ni cuma, apa bagai ni video, sejauh jadi ni cuma apa. Kalau di kah, di kah, di cah mah, mungkin kita lima, cuma semua, semua tadi nampak dia video, kau jangan sejauh kita lima semua ni, eh jangan ni, sejauh jadi ni tinggal apa siapa ni, lumbu ni nampak dia no, macam jauh ni lah, ada kau yang mesti dia kau yang bangun ni kau yang tengah jadi mah, berdua orang kau boleh yang kau ni, berdua orang makau, berdua orang kau jauh dulu lah, berdua orang kau biasa dia luar sana sih jauh, kau yang biasa, di sini video, yang sini tinggal apa siapa ni. Mujin apa dah lekang darah mata, aku ni merah, bukan? Aku ni merah dek tinggal apa je dek. Ada apa sahaja dek, aku ni dek, melayu dek. Kalau mujin apa dek, tu mian dia aku ni dek light down baru, bukan? Tu mian dia memang lemah ni, kau esok lama uli ane jodoh apa, aduh apa? Kau ni dong, mesu dia dah ni, kau aku ni bambu pinan dek tinggal apa dek, tinggal apa cepat. Mujin apa dek, kau esok ni melayu, kau lembau jauh, kau cedu, kau tadami, kau awang awang ni ni mah, kau tu aku ni kau ni jadi apa le? Apa ni mah? Aku ni light macam mana, bukan? Nah, jemaah ini apa dek lekang darah tu, bukan? Tua, kau pelan sih lom tu, jauh kan ni nampak, no? Ada cuma iya, alu dia si kau naru, alu dia jingui naru, alu tuan jadi si naru, no? Si buah mesia jadi naru, gue jadi nampak dia bijak, si mui naru lupa cari, contoh ada pare. Jadi naya nampak dia kita, dina nampak dia kita lima jalan, queen tu ada, dia mana nampak, no? Dia mana tu, kurang type buah mui ada dia tinggal apa cede, tadi mahu gumam yang tu rupai, kuat liya, kuat amat me, pulau lai dia, kisah liri jauh, cah song dia dia terawan, nale, beyau ma amat me pulau panen, beyau ma amat me tu bawa mata panen, dina agak, ingat ni korala.
စနေနေ့ခေါ်လာလားမသိဘူးနောက်မှပဲသွားမယ်ဆိုကိုလည်းသွားလဲတော့ခေါ်ပြီးသွားပြီအဲ့လိုမျိုးဖြစ်တတ်တယ်နော်အဲ့တော့ပြင်သာရေးကိစ္စတင်နှန်းကိစ္စတွေမှာအလေး group ပြုပြီးတော့ကြိုးစားအထုတ်တဲ့အချိန်ကလာဖြစ်တယ်အခြေရေးအင်တော်ရေးနဲ့ပတ်သက်ရင်တော့ခွဲပလာတွေကနေပြီးတော့ရေးတွေဖြားကြနေတဲ့နမေအေဂျန့်သာယာချင်းတွေကိုညွှန်ပြတယ်တရင်ကောင်းကြာယာချင်းတွေကိုညွှန်ပြတယ်စီးပွားဥစ္စာတိုးတဲ့ချင်းတွေကိုညွှန်ပြတယ်အဲ့တော့အခြေရေးနဲ့ပတ်သက်ရင်ကန်တာတာကောင်းတယ်အချိန်တော်ရေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရတတ်တယ်ဘယ်လောက်တောင်စိတ်ချမ်းသာပျော်ရွှင်ရမလဲဆိုနှလုံးစိတ်ဝမ်းအေဂျန့်ဆိုတာနဲ့စိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကလာမျိုးဖြစ်ပါတယ်အဲ့တော့ဘ ੁਰ ုသားပြည်တွေအတွက်ကြိုးပေးတဲ့ကန်ကောင်းတဲ့အရောင်ဆိုရင်အနီရောင်နဲ့အနေရောင်နဲ့ကောင်းပါတယ်ထီတို့ဓာတ်တွေကန်သမဲတို့ဓာတ်တွေဝါသနာပါတဲ့ဘ ੁਰ ုသားသမီးတွေဆိုရင်တိအစား၃ညဆုံး၃ညစားတိဆုံးစားတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုအုံတော်ခောက်ဆွဲကတ်လူပူတော်ပြီးတော့ဆုတောင်းပါအညံ့ကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါတယ်နော်တို့ရဲ့မိတ်ဆွေပေါင်းလည်းကိုယ်ကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းတွေပြည့်စုံပါစေလိုရာဆန္ဒတလုံးတော်တွေရရှိနိုင်ကြပါစေကျန်တဲ့အောင်လို့ဆောင်လည်းမြောက်ကြပါစေလို့အားလုံးကိုဆုတောင်းမြတ်တာများလှိုက်လိုက်လေလေပို့တာပေးလိုက်ရပါတယ်နော်ကျားသာဘုရားသမီးတွေအတွက်ပထမဆုံးကြားလာတဲ့တေတော်မိတ်ကတော့ရန်ပွဲနမိတ်တွေဖြစ်ပါတယ်ဆိုတော့ဒီမှာဆိုရင်တော့ကျွန်တော်တက်တော့ကတည်းကဆိုရင်ဒီမှာတူနေလို့ရန်နေဖြစ်ကြတာပါနော်ရန်နေဖြစ်ကြတယ်ရန်နေဖြစ်ကြတဲ့ခါကျတော့ရှုံးတဲ့လူတွေကလည်းရှုံးသွားတာပေါ့နိုင်တဲ့လူတွေကလည်းမျက်နှာမှာမထီမဲ့မြင်မျက်နှာမျိုးတွေနဲ့အဲ့လိုမျိုးတဲတော့ကက်ကနမိတ်ပေါ်တာလည်းနမိတ်ဖြစ်ပါတယ်အဲ့တော့ဂျာလာပြေသားသမီးတွေကဒီကလာမှာကိုယ်အနံ့ယူနေတဲ့အနံ့ယူဖို့ကြိုးစားတဲ့လူတွေလည်းကြုံရတယ်လို့ကိုယ်ကိုယ်တိုင်ကအနံ့ယူရမယ်မဖြစ်မနေတိုက်ပွဲဝင်ရမယ်ဖြစ်ပြနေတယ်လေကြုံတွေ့ရတတ်တဲ့အချိန်ကလာမျိုးဖြစ်ပါတယ်အဲ့တော့ဒီကလာမှာကိုယ်ကဘာသတိထားရမလဲဆိုရင်ကိုယ့်ရဲ့အလုပ်အကိုင်းတွေကိုယ့်ရဲ့စီးပွားရေးတွေကိုယ့်ရဲ့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးတော့တမယိုးကြမသွားဘူးပေါ့နော်တမယိုးကြမသွားဘူးပုံမှန်တိုင်းမသွားဘူးအေးအေးချမ်းချမ်းအေးအေးသေးသေးမသွားဘူးတိုက်ပွဲဝင်ပြီးတော့မှကိုယ့်ရဲ့အလုတ်ကိုကာကွယ်ရတတ်တဲ့အချိန်ကလာဖြစ်တယ်။တိုက်ပွဲဝင်ပြီးတော့မှကိုယ့်ရဲ့နေရာထိုင်ခင်းကိုကိုကာကွယ်ရတတ်တဲ့နမိတ်ဖြစ်ဖြစ်ပါတယ်။ဒီထဲမှာရပါတယ်လေအေးဆေးပါမဟုတ်ပါဘူး။တေးတာပေါက်တိုက်ပွဲဝင်ရတတ်ပါ။အဲ့ကိုကနေရာလေးပြောက်မသွားအောင်ကိုယ့်ရဲ့အလုတ်ကလေးတွေပြက်စီးမသွားအောင်ကိုဘုံကမှဘရင်တော်ပေါင်းပြတ်ပြီးတော့ကြိုးစားအားထုတ်ထားတဲ့ကိုပိုင်စီးပွားရေးလုပ်ငန်းလေးတွေပြုတ်မသွားအောင်ပေါ့နော်။ရိုင်းနဲ့မသွားအောင်ကိုကတိုက်ပွဲဝင်ရ။အဖက်ဘက်ကနေလာတဲ့မနာလိုမှုတွေရှိမယ်။အဖက်ဘက်ကနေကြုံနိုင်တဲ့တိုက်ခိုက်မှုတွေကြုံမယ်။ပြက်စီးရပြက်စီးကြောင်ကြံစီအားထုတ်မှုတွေကြုံတတ်တယ်။အဲ့လိုမျိုးကြုံနိုင်ကြုံနိုင်မှာကျွန်တော်ရဲ့မိတ်ဆွေကြာသာပလေးသားသမီးတွေကရပါတယ်လေအေးဆေးပါလို့သဘောမထားပဲနဲ့နော်အရာရာကိုကိုယ့်ရဲ့ဇွဲလုံးလဝရိယပါနော်ခွန်အားတွေတက်တီတွေပြက်တီတွေနဲ့ကာကွယ်ရမယ့်အချိန်ကာလဖြစ်ပါတယ်ကာကွယ်မှုကြောင့်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းတွေအဖက်ဘက်ကနေပြီးတော့ရေးချေတည်တတ်နိုင်တဲ့ခိုင်မြဲနိုင်တဲ့ကံတလာမျိုးရှိပါတယ်အလုပ်သွားလျှောက်လို့ချင်းလည်းနှစ်ယောက်တည်းနဲ့လည်းလျှောက်ရတတ်တယ်နော်အဲ့တော့တစ်ဖက်လူမရဘူးကိုရအောင်ကိုယ်ကကြိုးစားပါအဲ့တော့အဲ့လိုယာတုတို့ဆိုရင်လည်းပဲယာတုတို့ကနှစ်ယောက်ဖြစ်နေတာတော့နော်နေရာတကူလည်းနှစ်ယောက်အဲ့တော့တစ်ဖက်လူကကိုယ်ကိုတိုက်ခိုက်မှာအဲ့တော့ကိုကပြန်ပြီးတော့ရပါတယ်လေဆိုရင်သူ့ကိုပေးလိုက်ရမယ်အနေထားမျိုးကြုံရတတ်တယ်။အဲ့လိုမျိုးပြောချင်တာကတော့အောင်မြင်မှုတွေကိုပြန်ဆိုင်ပြီးတော့မှတိုက်ခိုက်ပြီးတော့မှရယူရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့ကျဲပွင့်ရှစ်ပွင့်ဆိုတဲ့နမိတ်ကြတယ်။ကျဲပွင့်ရှစ်ပွင့်ဆိုတာ twin တူတာပေါ့။အဲ့တော့ကိုကမိသားစုတွေကိုကဆွေမျိုးသားချင်းတွေနဲ့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေခြင်း၊ကံကောင်းခြင်းတွေစိတ်ချမ်းသာရခြင်းတွေကြုံရတတ်တယ်။ဆွေမျိုးသားချင်းတွေနဲ့ပူးပေါင်းပြီးတော့လှုပ်ဆောင်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်လူမှုရေးနဲ့ပတ်သက်ရင်တော့ queen ကဘယင်းမနမိတ်ပေါ့နော်။ဘယင်းမဆိုတော့အေးချမ်းသာရတဲ့နမိတ်ဖြစ်တဲ့စိတ်ချမ်းသာရခြင်း၊စိတ်ပျော်ချမ်းသာခြင်းတွေကြုံမယ်။အမျိုးသမီးမိတ်ဆွေတွေကကူညီပံ့ပိုးပေးမှုရတတ်တဲ့အချိန်ကလာဖြစ်ပါတယ်။ငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကျွန်တော်ခွဲပလား၆လုံးနမိတ်ကြတော့ခွဲပလား၆လုံးနမိတ်ထဲမှာဆိုရင်တော့ခွဲပလားထဲမှာပန်းနေထည့်လာပါတော့နော်။ပန်းထည့်တာလေခွဲပလားကိုကိုချစ်တဲ့လူကိုပေးအပ်နေတဲ့နမိတ်ဆိုအင်မတမမင်္ဂလာရှိတဲ့အင်မတမကျက်တည်မင်္ဂလာရှိတဲ့နမိတ်မျိုးဖြစ်ပါတယ်။အဲ့တော့ငွေချင်းနဲ့ပတ်သက်ရင်အဆင်ပြေသွားနိုင်တယ်အေဂျင့်သွားနိုင်တယ်။အဲ့တော့ငွေချင်းခက်ခဲနေတဲ့ကြာသာပလေးသားသမီးတွေကအိမ်ရောက်လာတော့အိမ်ပေါင်လာတော့အကြောင်းပြုပြီးတော့ငွေတွေပေါ်လာတတ်တဲ့အနေအထားမျိုးတွေလည်းရှိတတ်တဲ့အချိန်ကလာမျိုးဖြစ်ပါတယ်။တော့ပတ်စံရကြကြကြတာတွေဆိုရင်ချောချောမောမောရတတ်တယ်ပေးစရာကြီးတာတွေဆိုရင်ချောချောမောမောပေးအပ်နိုင်တဲ့နေရာမျိုးရှိတယ်။ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်စနောက်သတင်းဖြစ်နေတယ်ပုံမှန်သောကရောက်နေတယ်။ကြာသာပလေးသားသမီးတွေဆိုရင်ငွေချင်းနဲ့ပတ်သက်ရင်မမျှော်လင့်မနဲ့ပြေလည်သွားတာပေါ့နော်။အကူအညီရတယ်လို့ပြေလည်သွားတာမျိုးတွေဖြစ်တတ်ပါတယ်။အကူအညီရလို့ပြေလည်သွားတာဖြစ်တတ်တယ်။အဲ့တော့ပတ်စံနဲ့ပတ်သက်ရင်စိတ်မပူနဲ့လို့ပဲပြောရမှာဖြစ်ပါလေ။ကျမကြီးနဲ့ပတ်သက်ရင်ကမ္ဘာလုံးကိုကင်တာတဲ့နမိတ်ဒီပါနိုင်ငံခြားတိုင်းပြည်တွေမှာသွားရောက်ပြီးတော့ဆေးဝါးကုသဖို့ကြိုးစားနေတဲ့ကြာသာပလေးသားသမီးတွေအခက်အခဲကြုံနေတယ်။ကြာသာပလေးသားသမီးတွေဆိုရင် DFI ဒေါ်တင်မှာနိုင်ငံခြားကြီးတွေမှာသွားရောက်ပြီးတော့ဆေးဝါးကုသဖို့ကိစ္စတွေအောင်မြင်မြင်လှုပ်ဆောင်နိုင်တဲ့အခြေအနေမျိုးဖြစ်ပါတယ်။တင်နာရီနဲ့ပတ်သက်တဲ့ကိစ္စ၊တင်နာနဲ့ပတ်သက်တဲ့ကိစ္စမှာဆိုရင်တော့ဖုံးတော်ကြီးတဲ့နမိတ်ကြတယ်။ဖုံးကြီးကကပညာအသိဉာဏ်ပညာတွေကိုကိုးစားပြုတဲ့တဲတော်နမိတ်ဖြစ်တဲ့အတွက်တင်နာရီနဲ့ပတ်သက်ရင်ကောင်းပါလေ။တရားမှာတရားရာဂိုင်းတော့ကောင်းတယ်လို့တောင်ပြောလို့ရတဲ့အချိန်ကာလဖြစ်ပါတယ်။အခြေရင်နဲ့ပတ်သက်တဲ့နမိတ်၊အိန္ဒိယနဲ့ပတ်သက်တဲ့နမိတ်ကတော့ Justice ။ Justice ကတရားတစ်ဖက်ဓာတ်တစ်ဖက်ဆိုတဲ့နမိတ်ဖြစ်တယ်။အဲ့တော့အခြေရင်တော့နဲ့ပတ်သက်ပြီးတော့ယတနာအဟောင်းတွေကိုလည်းဖြည့်ဆင်းရတတ်တယ်။အဲ့လိုဖြည့်ဆင်းလိုက်မှပြေလည်သွားပြီးတော့အေးချမ်းသာရတဲ့ဘဝလမ်းကြီးဖြစ်သွားတာမျိုးဖြစ်တယ်။အဲ့တော့ချစ်သူနဲ့ကိုနဲ့ကြားထဲမှာအိမ်တော်ဘက်နဲ့ကိုနဲ့ကြားထဲမှာမပြေမလဲဖြစ်နေတဲ့ကိစ္စတွေတယောက်နဲ့တယောက်ကြိတ်ပြီးတော့ဂရပ်ပသဖြစ်နေတဲ့ဖြစ်ကိစ္စတွေတယောက်နဲ့တယောက်မကျင်မနှက်ဖြစ်နေတဲ့ကိစ္စတွေရှိရင်တယောက်နဲ့တယောက်မျက်နှာချင်းဆိုင်ညှိနှိုင်းပြီးတော့အပြေရှားတင်နေအာမကျင်မလဲဖြစ်နေတာတွေကိုဆွေးနွေးတင်နေတိုင်ပင်တင်နေအဲ့ဒါတွေပြီးမှနော်မုံတိုင်းပြီးမှရောင်းနေလာတယ်လို့ပေါ့နော်မုံတိုင်းပြီးမှလေပြေလေးညင်းလာတယ်လို့ပဲအဲ့ဒီပြဿနာတွေကိုဖြေရှင်းပြီးတော့မှ justice ဆိုတာဆုံးဖြတ်တာပေါ့ကဲငါတို့နေရာနောက်ဒီလိုမဖြစ်အောင်နေမယ်အေးအေးညံ့သွားမယ်ဆိုပြောအိမ်တော်ကြီးတွေအခြေအနေတွေတာယာသွားတာမျိုးတွေဖြစ်တတ်ပါတယ်ဒါမှမဟုတ်ချစ်သူနှုတ်ကြအိမ်တော်တဲ့နှုတ်ကြလည်းမှပြဿနာတွေကိုမကြောက်ပါနဲ့အေးချမ်းသာရခြင်းလေးရရှိနိုင်တဲ့အချိန်ကလာဖြစ်ပါတယ်။အဲ့တော့ကြာသာပလေးသားသမီးတွေအတွက်အကျိုးပေးတယ်၊ကံကောင်းတဲ့အရောင်ဆိုရင်အဖြူရောင်ရဲ့အနီရောင်ရဲ့အကျိုးပေးပါလေ။ဒီလိုလာတဲ့ကံသမဲတွေတွေဝါလနာပါတဲ့ကြာသာပလေးသားသမီးတွေဆိုရင်နှဲ့စားတဲ့စော၊တဲ့စားနှဲ့စုံစားတဲ့နံပါတ်တွေချပြီးတော့တို့ပါ။အကိုအိတ်တဲ့ခေါင်းလေးကိုခေါင်းစုံလေးလဲပြီးအိတ်လိုက်ပါ။မကောင်းတဲ့ကံသာလာအញ្ញံကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါတယ်နော်။ကျွန်မမိတ်ဆွေပေါင်းကိုယ်ချမ်းသာခြင်း၊စိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။လိုရာဆန္ဒတလုံးတစ်ပါးတည်းရရှိနိုင်ကြပါစေ။ကျန်တဲ့အောင်လို့ဆောင်နေကြပါစေလို့ဆုတောင်းမေတ္တာများအားလုံးကိုလိုက်လိုက်လဲလဲပို့တာပြည့်ရရပါတယ်။နံပါတ်1ကတောက်ကြသားသမီးတွေအတွက်ကံတာတာမှာပထမဆုံးကြားလာတဲ့ကဲတော့နမိတ်ကတော့တရဖူးတဲ့နမိတ်ပေါ့နော်ဒီတရဖူးတဲ့နမိတ်ပါ
အတရပူကဘာလို့ရတဲ့တရပူလဲကဒါနဲ့ရယူထားတဲ့တရပူလို့အဓိပ္ပာယ်ဖွင့်နိုင်တာပေါ့အဲ့တော့တန်လင်ကကကြတော့ကျွန်တော်တို့တရော့ကတ်တွေမှာငင်းချမ်းချင်းတွေကိုပူစားပြီးအဲ့ဒီငင်းချမ်းရေးတွေကလည်းပဲဒါနဲ့ရယူထားတဲ့ငင်းချမ်းရေးဒါနဲ့ရယူထားတဲ့တရပူပရနမိတ်ဖြစ်ပါတယ်အဲ့တော့ဒါနမိတ်ကကြတော့တိုက်ပွဲဝင်ရတာတွေကိုညွှန်ပြတာပေါ့နော်တိုက်ပွဲဝင်ပြီးတော့မှအောင်မြင်မှုကိုရမယ်လို့အဓိပ္ပာယ်ထပ်ဆိုပါတယ်အော်တော့ကြာသားသမီးတွေကမြို့ရဲစေးပွားရေးတွေမြို့ရဲအလုပ်ကိုင်းတွေမြို့ရဲအကျန်းစီတွေမြို့ရဲစိတ်ကူးတွေရည်ရွယ်ချက်တွေညီမချက်တွေကိုအောင်မြင်နေတဲ့ဆိုရင်တိုက်ပွဲဝင်ဖို့အတွက်အသင့်ဖြစ်ဖို့လိုအပ်ပါတယ်အဲ့တော့အလုပ်ထဲမှာဆိုရင်လည်းနေမနာညမနာစ조사အားထုတ်ပြီးတော့မှအောင်မြင်မှုရတတ်တယ်အလုပ်ကိုင်းနဲ့ပတ်သက်ရင်လည်းပဲတော်တော်ကြီးကိုပင်ပန်းခံပြီးတော့မှရုန်းခံပြီးတော့မှအောင်မြင်မှုရတတ်တဲ့သင်္ကလာဖြစ်တယ်သူကမပင်ပန်းနိုင်ဘူးလားတိုက်ပွဲမဝင်နိုင်ဘူးလားဒါဆိုရင်လည်းလွယ်ပါတယ်ဘယ်အရာမှမအောင်မြင်နိုင်ဘူးဆိုတဲ့အသင်္ကေတမျိုးဖြစ်ပါတယ်နော်အဲ့တော့တော့ကြာသားသမီးတွေအတွက်ကျွန်တော်တို့ကံကြမ္မာရဆိုရင်တော့ပါကြသားသမီးတွေအတွက်ကံကြမ္မာရဆိုရင်ဒီချိန်မှာအလုံမာတိုက်ခံနေကြုံတတ်တယ်အလုံမာအငေါက်ချက်တွေကြုံတတ်တယ်အထက်လူကြီးနဲ့ကိုယ်နဲ့မပြေလည်မှုတွေကြုံတတ်တယ်ကိုပိုင်းတိုးပွားရေးလုပ်ငန်းလုပ်နေတဲ့လူတွေဆိုရင်လည်းပြည်စီမရတာတို့ပြည်စီမဝင်တာတို့ဝယ်သူနဲ့မျိုးစုံပေါ့ဗျာတပ်မနာပေါင်းစုံမှာအခက်အခဲလေးတွေစိန်ကွက်မှုတွေအတိုက်ခံတွေမျိုးစုံကြုံရတတ်ပါတယ်အဲ့ဒီအတိုက်ခံတွေမျိုးစုံကိုကိုကရင်ဆိုင်ပါနော်ကိုကကြော်လွှားပါကိုကဒဲရှင်းပါကိုကပြဿနာတွေကိုနေချွေညာချွေမဆွေပါနဲ့ပြဿနာတွေကိုဒဲရင်ဆိုင်ပါအခက်အခဲတွေကိုစိန်ခေါ်ပါအကြောက်တရားတွေကိုရင်ဆိုင်လိုက်ပါကိုကဘယ်အရာကိုကြောက်တာလဲကြောက်တဲ့အရာကိုကရင်ဆိုင်လိုက်ပါငွေချင်းနဲ့ပတ်တဲ့အကြောက်တရားချင်းအဲ့ဒီကြောက်တရားကိုရင်ဆိုင်ပါအကြောက်တရားတွေကိုရင်ဆိုင်ရင်းနဲ့မှာပြဿနာတွေကိုစိန်ခေါ်ရင်းနဲ့မှာအောင်မြင်မှုရမယ်ကံကြမ္မာလို့ဒီကာလကိုနားလည်ပြီးတော့စူးစမ်းအထောက်အထားတဲ့အချိန်ကာလဖြစ်ပါတယ်။ဒါဆိုရင်တော့တောက်ကြသားသမီးတွေရဲ့စီးပွားရေးတွေတောက်ကြသားသမီးတွေရဲ့အလုပ်ကိုင်းတွေတောက်ကြသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တာတွေဘဝအောင်မြင်မှုတွေမိသားစုတွေအားလုံးကကိုကကြော်လွှားနိုင်မယ်ပြည်လည်နိုင်တဲ့ကံကြမ္မာမျိုးရှိတယ်။ဒါကြောင့်တောက်ကြသားသမီးတွေကိုအကြံဉာဏ်ပေးနေတာတိုက်ပွဲဝင်ဖို့အတွက်လောကရန်တရားကိုရင်ဆိုင်ဖို့အတွက်ကိုမှစိတ်ခွန်အားပြေဝါနဲ့စူးစမ်းအထောက်အထားတဲ့အချိန်ကာလဖြစ်ပါတယ်။နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့တဲတော်နမိတ်ကကြတော့ဒုတ်ချောင်းနမိတ်ကြတာပါနော်။ဒုတ်ချောင်းနမိတ်ကကြတော့ကံကောင်းခြင်းတွေကိုညွှန်ပြတာပါ။အဲ့တော့မိသားစုတွေနဲ့ဆွေမျိုးသားချင်းတွေနဲ့အတူတကွာစီးပွားရေးတွေလုပ်ငန်းဆောင်တာတွေမှာစတင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။လူမှုရေးနဲ့ပတ်သက်ရင်တော့အင်မတမဆိတ်ကုန်တရားပြဿနာတွေငွေကြေးနဲ့ပတ်သက်တာပေါ့ဒီကတော့။လူမှုရေးကဏ္ဍမှာငွေကြေးနဲ့ပတ်သက်ပြီးတော့တယောက်နဲ့တယောက်ဆိတ်ကုန်တရားအဖြစ်အပျက်တွေကြုံရတတ်ပါတယ်။ငွေကြေးနဲ့ပတ်သက်တဲ့ကဏ္ဍမှာကြတော့တင်းသွားခွဲပလားဆယ်လုံးကရနမိတ်ကြတာပေါ့။ခွဲပလားဆယ်လုံးနမိတ်ကကြတော့စိတ်ချမ်းသာရတယ်၊စိတ်ပျော်ချွင်ရတယ်၊ကံကြမ္မာကောင်းတယ်၊အောင်မြင်မှုရတယ်။အဲ့တော့တောက်ကြသားသမီးတွေငွေကံကောင်းမကောင်းဆိုရင်ဒီတရားအင်မတမကောင်းပါ။ကိုစုဆောင်တာတဲ့ကိုစုတောင်းတာလေငွေကြေးဥစ္စာတနာတွေတိုးပွားလာတတ်တဲ့အချိန်ကလာဖြစ်တတ်ပါကိုနင်းမြုပ်နေတဲ့ငွေကြေးတွေဆိုရင်လည်းပြန်ပေါ်လာတတ်တဲ့အချိန်ကလာဖြစ်တယ်အဓိကတော့ तू ကပျော်ရွှင်နေတဲ့ကောက်ကုန်နေတဲ့နမိတ်ဖြစ်တဲ့အတွက်ကိုတတ်မှတ်ထားတဲ့ limit ကိုရောက်ရှိလာနိုင်တဲ့အချိန်ကလာဖြစ်တယ်ကိုကဒီကလာမှာငါ3000လောက်ရဖို့အတွက်စူးစမ်းနေတာဆိုရင်3000ကဒီကလာမှာပြည့်မီလာတာမျိုးဖြစ်တတ်တယ်ကိုအမွေကိစ္စတွေအဆင်ပြေသွားရင်ကောင်းမှာပဲဆိုရင်အမွေကိစ္စတွေအဆင်ပြေတာပေါ့နော်ဟောငါမောင်ဖြူကြီးကငွေကြေးနဲ့ပတ်သက်ပြီးတော့အကူအညီတွေရမှာပဲလို့တွေးနေတယ်အကူအညီရတာမျိုးတွေလည်းကြုံရတယ်အဲ့တော့ငွေကြေးနဲ့ပတ်သက်ရင်စိတ်ချမ်းသာရခြင်းစိတ်ပျော်ချင်ခြင်းတွေကြုံမယ်ကျန်းမာရေးနဲ့ပတ်သက်ရင်တော့ the sense ဆိုတာ naming type naming ဆိုတာ clear ဖြစ်တာပေါ့အခုစိတ်ထဲမှာတန်တရားဖြစ်နေတဲ့ယောဂါလေးဒီတိတ်မှာစိတ်ရောလူရောရှင်းလင်းပြီးတော့ပျောက်ကင်းသွားနိုင်တဲ့အချိန်ကာလဖြစ်တယ်။ဟောငါအနာကကင်းစားလားမသိဘူးကင်းစားလားမသိဘူးအဲ့လိုစိတ်ထဲမှာတန်တရားဖြစ်နေတာပေါ့နော်။တကယ်တကယ်ကြက်တိနားလွယ်တဲ့ဆရာဝန်ကြီးတွေနဲ့တရားစနစ်တကျကုသလိုက်တဲ့ခါကျတော့ကင်းစားမဟုတ်ဘူးဆိုတာကိုသိသွားတာပေါ့။အဲအဲ့လိုဥပမာကိုပြောပြတာ။ဒီနိုင်နဲ့ပတ်သက်တဲ့ကိစ္စ၊တင်းနိုင်နဲ့ပတ်သက်တဲ့ကိစ္စတွေဟာပို့တာကိုမောင်ပုံဆောင်မတက်ဆိုလို့ဖြစ်နေတတ်ပါ။အဲ့တော့ဒီတင်းနိုင်ကိုလည်းတက်ကျင်နေဒီဆောင်ပွဲကိုလည်းအောင်ကျင်နေဒီဒီပလိုမာကိုလည်းရကျင်နေဆိုရင်အဆင်မပြေဘူးပေါ့နော်။အဲ့တော့တောက်ကြသားသမီးတွေနဲ့ဒီကလမှာပညာရေးနဲ့ပတ်သက်ရင်ဆုံးဖြတ်ချက်ချတင်တယ်အဲ့ဒီဆုံးဖြတ်ချက်ကတော့ငါဒီတင်တဲ့ဟိုပဲဒီဇိုင်းမမတ်တင်မယ်ဒီစာမေးပွဲဟိုပဲဒီဇိုင်းမမတ်ပြင်မယ်ဆိုပြီးတော့စူးစမ်းအထောက်အကူတင်တဲ့အချိန်ကာလဖြစ်ပါတယ်အခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကိစ္စကတော့နှလုံးသားမှာဓာတ်သုံးလက်ဆိုင်နေတယ်ဆိုတဲ့နမိတ်ကြတယ်အဲ့တော့သုံးမွင့်ဆိုင်ဇာလန်းလေးလို့ပြောရမှာဖြစ်ပါတယ်ကိုချစ်သူနဲ့ကိုနဲ့ကြားထဲမှာအခြားတယောက်ပေါ်လာတဲ့အတွက်ပြဿနာတက်တယ်ကိုယောက်ျားနဲ့ကိုနဲ့ကိုစနီးမားနဲ့ကိုနဲ့ကြားထဲမှာအခြားအနှောက်အယှက်ပြုမဲ့တယောက်ပေါ်လာတဲ့အတွက်ကိုယ့်အိမ်တော်ရေးတွေကမောက်ကမဖြစ်တတ်တဲ့အဆင်မပြေမှုတွေဖြစ်တတ်အဲ့တော့သုံးမွင့်ဆိုင်ဇာလန်းလေးကိုအကြောင်းပြုပြီးတော့အခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာပူပန်တော့ကရောက်ပါခြင်းနဲ့စိတ်ညစ်ကြရည်ကြုံရတတ်တယ်အိမ်တော်ကွဲကင်းစီမရှိသမီးသားပြကင်းစီမရှိမရှိပါဘူးပြတ်တာတော့တော့မှပြဿနာမရှိဘူးမပြဖက်နဲ့ဒီပြဿနာတွေနဲ့တဝဲတန်တရားထဲမှာတဝဲလေလေလေပြီးတော့တနေ့တနေ့မနေ့ကညညကနေမိုးချုပ်အဲ့လိုမျိုးဖြင်းရှင်းနေရတာပေါ့နော်အဲ့လိုမျိုးအနှောက်အယှက်တွေကြုံတတ်တာကိုအထူးသဖြင့်စိုက်ကျင်တယ်အဲ့တော့တောက်ကြသားသမီးတွေတော့အကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်နီညိုရောင်နဲ့အဖြူရောင်နဲ့ကောင်းပါတယ်နောက်ဒီတော့ဓာတ်ကံသမက်တို့ဓာတ်ဝါသနာပါတယ်တောက်ကြသားသမီးတွေဆိုရင်သုံးစားနှစ်စုံနှစ်စားသုံးစုံစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုစပယ်ပန်းကတ်လို့ပြီးတော့ပူတော်ပြီးတော့ဆုတောင်းပါညံ့ကြတဲ့ပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်မိစေများအားလုံးကိုယ်ကြီးကျမ်းပါခြင်းဖိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလိုရာဆန္ဒဇလုံးတော်ပါလေရရှိနိုင်ကြပါစေကျန်တဲ့အောင်လို့ဆောင်နိုင်ကြပါပါစေလို့သုတောင်းမြတ်တော်များလှိုက်လိုက်လဲလဲကိုသပေးလိုက်ရပါတယ်စနေသားသမီးတွေပြပထမဆုံးကြလာတဲ့တဲတော်နမိတ်ကတော့တပည့်ဆိုတာတဆေဆိုတဲ့ကတ်ကြပါလေတဆေဆိုတာအနှောက်အယှက်ပေါ်တာပေါ့နော်အနှောက်အယှက်ကလည်းရုပ်တရက်ပေါ်ပေါက်တတ်တဲ့အနှောက်အယှက်မျိုးဖြစ်တတ်ပါတယ်အဲ့တော့ဒီတဲတော်ကမှာဆိုရင်တော့အဝတ်မပါတဲ့နမိတ်ပုံလေးတွေဖြစ်တဲ့အတွက်ကျွန်တော်တို့ဒီဟာကိုမပြတော့ပါဘူးနော်မပြတော့ပါဘူးအဲ့တော့ပြောချင်တာတော့အနှောက်အယှက်ပေါ်တတ်တယ်အဲ့ဒီနောက်ချက်ကជីတီမမပေါ်တတ်တယ်အဲ့ဒီနောက်ချက်ကလည်းပဲမမျောလင်းတဲ့နေရာမမျောလင်းတဲ့အချိန်မှာထပြီးတော့ပေါ်တဲ့တဆေကလေတဆေဆိုတော့အစီအစဉ်မရှိဘဲနဲ့6လှန်တာပေါ့နော်အဲ့တော့မမျောလင်းတဲ့အချိန်မမျောလင်းတဲ့နေရာမှာပေါ်တယ်အနှောက်အယှက်မျိုးဖြစ်တတ်တာပေါ့အဲ့တော့စနေသားသမီးတွေအလုပ်နဲ့ပတ်သက်ရင်အနှောက်အယှက်ကြောင့်အလုပ်ကိုင်းပျက်စီးတတ်တာပေါ့စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ရင်အနှောက်အယှက်ကြောင့်အတိုက်အခိုက်ကြောင့်သူတို့ဘာလို့မတမမှုကြောင့်သူတို့ဘာလို့လိန်ညာမှုတို့ကြောင့်ပွဲပြတ်သွားတာမျိုးတွေဖြစ်တတ်တယ်အဲ့တော့ကားရောက်တဲ့ကိစ္စတွေအိမ်ရောက်တဲ့ကိစ္စတွေခြံရောက်တဲ့ကိစ္စတွေမှာဓာတ်ရရနေပြီးတော့ white metal တွေပေါ်လာတတ်တယ်ဆိုတာကိုသတိထားတဲ့အချိန်ကလာဖြစ်ပါဓာတ်ရရနေပြီးတော့အနှောက်အယှက်တွေပေါ်လာတတ်တဲ့အတွက်ကိုယ့်ရဲ့ပြတ်စီသွားတာပါနော်အိမ်ရောက်မဲ့ကိစ္စတွေပွဲဖြစ်တော်မလို့လို့ねပွဲပြတ်သွားတာမျိုးတွေအဲ့တော့ပြောချင်တာကဒီကလာမှာဗျာကိုလှုပ်တဲ့အလုပ်တွေတော်မှာပွဲဖြစ်မဲ့ကောင်ကအနားမှာ
ရုပ်တွေရဲ့ကောက်ခံကနေပေါ်လာတဲ့အချိန်ကလာဖြစ်တာကိုအထူးသတိထားပြီးတော့တိုးတိုးတိတ်တိတ်နဲ့လျှို့လျှို့ဝက်ဝက်နဲ့လုံမအောင်မြင်နိုင်တဲ့ကံတရားကစနေသားသမီးတွေရဲ့ကံတရားမျိုးဖြစ်ပါတယ်။အဓိကတော့ဒီယောက်ျားအနှောက်အယှက်တွေမိန်းမအနှောက်အယှက်တွေလည်းကျုံတက်ပါ။နောက်ကိုယ့်ရဲ့အေးချမ်းသာရနေတဲ့အချိန်မှာတဆေကတ်ကြတယ်တဆေရဲ့အိဗေကြတော့မကောင်းတဲ့ယောက်ျားတွေအမျိုးသမီးတွေဆိုရင်မကောင်းတဲ့ယောက်ျားတွေပေါ့နော်။စိုက်တူးမဲ့ယောက်ျားတွေလိန်လဲလှဲသားမဲ့ယောက်ျားတွေကြောင့်စိတ်ညစ်ရတတ်တယ်လို့အမျိုးသားတွေမှာဆိုရင်လည်းကိုယ့်ကိုလွှမ်းပိုးမဲ့မိန်းမချယ်လဲမဲ့မိန်းမနော်။ကိုယ့်ကိုချုပ်ကင်မဲ့မိန်းမတွေကြောင့်ဘဝပြတ်တတ်တယ်စီးပွားပြတ်တတ်တယ်ဥစ္စာပြတ်တတ်တယ်လုံငန်းကန်ကန်တွေနှောင့်နှေးကြံကြခြင်းတွေကြုံတွေ့ရတတ်တယ်အဲ့ဒါတွေအတူတူဖိုက်ဖို့ဖြစ်ပါတယ်။တော့စနေသားသမီးတွေရဲ့စီးပွားရေးအလုပ်ကံအကြံစီငွေကြေးလုပ်ငန်းစောင့်တာအဆအဆရရပါတော့မမျောလင်းတဲ့နေရာမမျောလင်းတဲ့အခြေမမျောလင်းတဲ့လူကနေပြီးတော့အနှောက်အယှက်ကြောင့်အားလုံးကမကမဖြစ်တတ်တာလေးတွေအထူးသတိထားဖို့နမိတ်ဖတ်ပြလာဖြစ်ပါတယ်နော်။နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်ကတော့ကံတာကောင်းတာပေါ့။တော့မိသားစုတွေနဲ့အတူတူကွာဆွေမျိုးသားချင်းတွေနဲ့အတူတူကွာလုပ်ငန်းတွေစတင်ရခြင်းတွေကြုံရတတ်တယ်။လုပ်ငန်းတွေလုပ်ဖို့ကိုယ့်ရဲ့ဆွေမျိုးသားချင်းတွေနဲ့လုပ်ငန်းတွေလုပ်ဖို့ကြံစီနေတယ်ကြိုးစားနေတယ်အားထုတ်နေတယ်ဆိုရင်အင်္ဂလမကောင်းပါလေ။လူမျိုးရဲ့နဲ့ပတ်သက်တဲ့နမိတ်မှာကျတော့ infinity နမိတ်ပေါ့နော်ကျဲပွဲနှစ်ပွင့်ဆိုတော့ကောင်းတာပေါ့အဲ့တော့အပေါင်းအသင်းတွေမိတ်ဆွေတွေတကယ်ချင်းတွေကောင်းကျိုးပေးတတ်တဲ့အချိန်ကာလဖြစ်တယ်အပေါင်းအသင်းမိတ်ဆွေတကယ်ချင်းတွေကကိုယ့်ရဲ့အောင်မြင်မှုကိုနှစ်စာတို့အောင်ကူညီပံ့ပိုးပေးနိုင်တယ်အကြံကောင်းညံကောင်းပေးနိုင်တဲ့အချိန်ကာလမျိုးဖြစ်တယ်နောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကျတော့လူတယောက်ကိုကြိုးတင်နဲ့တုတ်ထားပြီးတော့မျက်စိကိုပိတ်ပြီးတော့နောက်မှာဓာတ်တွေနဲ့ရန်ထားတဲ့နမိတ်ဆိုတော့နမိတ်ကမကောင်းပါဘူးအဲ့တော့ငွေချင်းနဲ့ပတ်သက်ရင်စနေသားသမီးတွေကစိတ်မောလူမောဖြစ်ရတတ်တယ်အကြတဲ့ကြုံတတ်တယ်အခဲခဲကြုံတတ်တယ်မျက်မမြင်လို့ဖြစ်တတ်တယ်ဘာဆက်လို့လို့လုံးဝမသိတဲ့အခြေအနေမျိုးတွေကိုကြုံတွေ့ရတတ်တယ်အဲ့တော့ပတ်စံနဲ့ပတ်သက်ရင်အထူးသတိထားပါ။ဆုံချုံနှင်းမြုပ်မှုတွေတုံ့ရတတ်တဲ့အတွက်ငွေကြေးကိုအကြောင်းပြုပြီးတော့စွန်စားလုတ်ကန်ရမယ့်ကိစ္စဆိုရင်ဘာမှမလုပ်ပါနဲ့နော်။ငွေကြေးနဲ့ပတ်သက်ပြီးတော့စွန်စားရမယ့်ကိစ္စဆိုရင်ဘာမှမလုပ်ဘူး။လောင်းကစားနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်အခြေအနေကိုကြည့်ပြီးတော့ရပ်တင်ရထားတာအကောင်းဆုံးပါပဲ။နော်ငွေကြေးနဲ့ပတ်သက်ပြီးတော့ဆုံချုံမှုတွေနှင်းမြုပ်မှုတွေနော်ရှေ့တို့လို့များနောက်ဆုံးလို့များတဲ့အခြေအနေတွေပြင်ဆင်ရမယ့်ပြဿနာတွေနော်လောက်ကွင်ပတ်စံငါပေးပါမယ်လို့ပြောတာလေတကယ်တကယ်ကြတော့ကိုရှာလို့လည်းမရလည်းမရအောင်ပေးလို့မရတော့နံပါတ်တွေပြက်ကောဂုံတိတ်ခါတွေကြောက်အောင်အဲ့လိုမျိုးတွေဖြစ်တတ်ပါတယ်အထူးသတိထားပါ။နော်ကျမကြီးနဲ့ပတ်သက်ရင်သက်လက်ပါရတယ်အခြေအနေနဲ့ပတ်သက်တဲ့ကံတရားတော့နမိတ်ကောင်းပါကျမကြီးစိုးစိုးရွားရွားအញ្ញံခက်တွေတိတိမမအញ្ញံခက်တွေမရှိပါဘူးတင်သားရည်နဲ့ပတ်သက်တဲ့ကိစ္စတင်သားနဲ့ပတ်သက်တဲ့ကိစ္စကတော့အသစ်စတင်ရခြင်းဆိုတော့ကောင်းတယ်လို့ပြောမှာပေါ့နော်တင်သားရည်တွေဆိုရင်ကြောင့်ရှိဦးကံတရားကောင်းတယ်နော်အခြေအနေနဲ့ပတ်သက်တဲ့ကံတရားမှာလည်းနမိတ်ကြတော့ကင်းကဓာနမိတ်ပေါ့ဓာနမိတ်ဆိုကြောင့်တော့စိတ်ညစ်စရာလေးတွေကြုံရတတ်တယ်မာမာနာခက်ထန်မှုတွေကြောင့်အဆင်မပြေဖြစ်တတ်တယ်အဲ့တော့ပြောအောင်မယ်နော်ချစ်သူနှုတ်ကြားထဲမှာမာနာမထားနဲ့သမီးသားစုံတဲ့တွေချင်းချင်းမာနာမထားနဲ့အိမ်တော်တွေကြားထဲမှာမာနာမထားနဲ့မာနာကလုံးဝကောင်းကျိုးမပေးတဲ့အရာဆိုတာကိုနားလေပါတချို့ကတယောက်နဲ့တယောက်ပေါ်မှာမာနတွေထားနေကြတယ်ပြီးရင်ချစ်တယ်လည်းပြောတယ်ချစ်တယ်လည်းပြောတယ်မာနတွေလည်းထားတယ်ချစ်တယ်လည်းပြောတယ်မာမာနတွေလည်းထောင်းလွှားနေတယ်ဆိုရင်အဲ့ဒါအချက်မဟုတ်ပါဘူးမာမာနနဲ့ချစ်ချင်းတရားကအမိတ်ဆွေတို့တွေလုံးဝစန့်ကျင်ပဲဖြစ်ပါလိမ့်မယ်နော်အဲ့တော့ချစ်တဲ့ကမာမာနမထားနဲ့မာမာနထားရင်လည်းမချစ်ပါနဲ့အဲ့တော့ဒီနမိတ်မှာကြတော့မာမာနကိုအကြောင်းပြုပြီးတော့အချစ်ရဲ့အိမ်တော်ရဲ့နဲ့ပတ်သက်ပြီးတော့နော်အဆင်မပြေဖြစ်တတ်တယ်ငါ့အနိုင်ယူမယ်ငါ့ကိုပဲနိုင်ငါ့ကိုပဲနိုင်ရမယ်ငါ့ကိုပဲအလျှော်ပေးရမယ်အရာရာမှာငါသဘောဖြစ်မယ်ဆိုရင်ငါအတီးဟူသောမာမာနကြောင့်အချစ်ရဲ့အိမ်တော်ရဲ့နဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်မပြေဖြစ်တတ်ပါနော်အဲ့တော့စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အစိမ်းအောင်ရဲ့ညီညူအောင်ရဲ့ကောင်းပါတယ်ထိထိုးတာတွေကံသမဲထိုးတာတွေဝါသနာပါတယ်စနေသားသမီးတွေဆိုရင်၄စာ၃စုံ၃စာ၄စုံဆိုတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါမျက်စောပြချင်းကိုတော့မျက်ကြည့်ကိုလက်ဖက်ရည်ကတ်လူပူတော့ပြီးတော့ဆူတောင်းမှာအညံကတ်တွေပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါတယ်မိတ်ဆွေများအားလုံးကိုယ်ကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လိုရာဆန္ဒတစ်လုံးတစ်ပါးလည်းရရှိနိုင်ကြပါစေကျန်တဲ့အောင်လို့ဆောင်နေကြပါစေလို့အားလုံးကိုအဆူတောင်းမြတ်တာများလှိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်ကျွန်တော်ကတော့ချမ်းသာကြပါ